بسم الله الرحمن الرحيم الحمد لله رب العالمين والصلاه والسلام على رسول الله وعلى اله وصحبه اجمعين اما بعد جنات ليزا تشيكن يودي ادو ميبا ميان اسلام نيغو مونوما ميا كميا السلام عليكم ورحمه الله وبركاته الحمد لله الحمد لله اولا واخرا မြင့်မြတ်သောမူတော်အလ္လာဟူရှင်မြတ်အားချီးမွမ်းထောပနာကျေးဇူးပြုခြင်းကိုရွတ်ဆိုပါရယ်ကျွန်တော်ရဲ့နဘဝကျေးဇူးတော်ရှင်အရှိတော်ရာဆူလ်လာဟီဆလ္လာလာဟူအလัยဟီဝါဆလမ်ကိုရောမြတ်ဘောရူအလ္လာဟူရှင်မြတ်ဆလဝါမီတာညီချမ်းချင်းရဟမတ်ချင်းနာချင်းပြပြကြပါစေရာဆူလ်လာဟီအိမ်သူတော်အိမ်တော်သားများနဲ့တကွာဆာဘာတာဝကကြီးများအားလုံးတို့နေအိမ်ဥမ္မတ်ချူမုဟမ္မဒီရအားလုံးဘောရူလေအလ္လာဟူရှင်မြ
Dine inshallah ta'ala Allahu ishimi rahmat jinna kiyuna done at-takathur suratut takathuri Quran jan no myet the ma sura number 102 ko jano tin pya chin ba de A'udhu billahi minash shaitanir rajim بسم الله الرحمن الرحيم ألهاكم التكاثر حتى زرتم المقابر كلا سوف تعلمون ثم كلا سوف تعلمون كلا لو تعلمون كلا لو تعلمون علم اليقين لترون الجحيم ثم لترونها عين اليقين ثم لتسألن يومئذ عن အဲ့တော့ဒီဆူရာတုတကာသူရီကိုကျွန်တော်တဇကီရူလ်မောတီဝလ်ဟစ်ဆာဘ်တေချင်းတရားနဲ့စင်အင်းစစ်စစ်ချင်းခံရမှာကိုသတိရဖို့အတွက်ခေါင်းစဉ်လေးနဲ့ကျွန်တော်တင်ပြသွားမှာဖြစ်ပါတယ်ဒီဆူရာတုအတ်တကာဆူဆူရာနံပါတ်102ဖြစ်ပါတယ်ခင်ဗျာပထမဆုံးအာယမ်အာလ္လာဟူရှိမေကအီကေရိုမင်ကြားတော်မူထားပါတယ်အလ်ဟာကူမုတကာဆူအိုလူသားအပေါင်းတို့အတင်တို့ကိုအတင်တို့ပိုင်ဆိုင်သောဥစ္စာပစ္စည်းအတင်တို့အချင်းချင်းတဦးနဲ့တယောက်ဥစ္စာပစ္စည်းဒါသမီးတွေစသမီးတဦးနဲ့တယောက်ကြွယ်ဝမှုပြိုင်ဆိုင်ဖို့အတွက်ဒီပကတနာတွေပြိုင်ဆိုင်ဖို့အတွက်ကြွားဝါပြီးတော့ကုံပြိုင်ပြီးတော့တဦးနဲ့တယောက်လောဘရမှကြီးစွာနဲ့တဦးနဲ့တယောက်ပြောကြတယ်ပြန်ကြတယ်အဲ့ဒါလိုဥစ္စာပစ္စည်းပေါ်များချင်းဖြင့်တဦးနဲ့တယောက်ပြိုင်ပြိုင်ဆိုင်ဆိုင်ရှာပြီးတော့တဦးနဲ့တယောက်မှောက်မာပြီးတော့ကျယ်ဝမှုကိုကုံပကတနာကိုတဦးနဲ့တယောက်ဖော်ကျူးပြီးတော့ဒုနီယာကြီးကိုတအားချစ်ပြီးတော့အာခိရတ်တမလွန်ဘဝကိုအမြဲသာဝရဖြစ်တော့အာခိရတ်တမလွန်ဘဝကိုလိလူရှုမင်းမျောစေပါရဲအဲ့ဒါလိုကုံမောက်မာခြင်းဒီကြွားဝါခြင်းဒီအတင်းတို့ကိုတေချင်းတရားအခိရနိမာစင်အင်းစစ်စီပင်းများခြင်းခံရမယ်ဆိုတော့ကိုအတင်းတို့ကိုပြင်လျော်စေပါရဲဆိုပြီးတော့အလ္လာဟ်ရှမက်ကအာယဒီပထမအာယမှာမင်ကြားတော်မူထားပါရဲအဲ့တော့အတင်းတို့ကဒုနီယာကိုချစ်စိတ်ဒုနီယာမှာရှိတဲ့တန်ဇာဗလာတွေဖြစ်တဲ့အိမ်တွေကားတွေတိုက်တွေတာတွေစသဖြင့်တင်္ခါရတဘောတရားဖြစ်တဲ့အရာတွေကိုချစ်လွန်းလို့အဆူဆူရလို့ပေါ့တမန်တော်မြတ်ဆောလ္လာဟ်အလိုင်းကဟာဒီတော်တဘုံမှာအဲ့ဒီချစ်စိတ်ဒုနီယာချစ်စိတ်ကနှလုံးသားထဲကိန်းအောင်တော်ပြီဆိုလို့ရှိရင်အဆူတစ်ချောင်းကကျွန်တော်ရဲ့အသားထဲကိုစူးဝင်သွားလို့ပဲဘယ်တော့မှနှုတ်လို့မရတော့ဘူးတဲ့နောက်ဆိုပြီးလဲဒုနီယာကိုချစ်စိတ်ဝင်သွားပြီးတော့တေရမှာကိုလည်းမိတ်အခိရာလည်းမေးပေါ့နော်နာဝဇူဘီလာအဲ့ဒါကိုအလ္လာဟ်ရှမေကရှုံချထားခြင်းဖြစ်ပါတယ်အ
Now so حتى زرتم المقابر. Atin lo alo al maqabir kabar tin jan lo yaut de thi lo din lo chit ja de kon pakadana ri pyan san ja de a lo jano lo muslim jan ne ma at-tirmizi jan ne ma an-nasa'i jan ne ma e ke lo hadith lo rabu tamanu me sallallahu alaihi wasallam ga e ayat lo alha kumutakasur ne patta bi lo tamanu me sallallahu alaihi wasallam ba mai daw mu de le so lo shin ဒီ hadith တော့ကိုရောအဗ်ဒุลလာဘင်အရှိခီရ်ဆိုတဲ့ဆာဟာဘီကစင့်မြန်ပါတယ်သူပါပြောတယ်လေဆိုလို့ရှိရင်အင်တဟိတ်တူအီလာရာဆူလီလာဟီဆလလာဟူအလัยဟီဝဆလမ်ကျွန်တော်ဒီတဲ့တမန်တော်မြတ်ဆလလာဟူအလัยဟီဝဆလမ်အလ္လာဟ်ရှ်မေရာဆူလ်တမန်တော်ထံကိုတွားတဲ့အခါမှာတမန်တော်မြတ်ကအီအလ်ဟာကူမူတကာဆူရ်ကိုဖတ်ယူပြီးတော့အဲ့ကဲတော့မိန်တော်မူတယ်တဲ့ယကူလူဘနအာဒမ်လူဒါဟာအာဒမ်အလัยဆလမ်ရဲ့တာလူသားပေါ့နော်လူသားဟာပြောတယ်တဲ့မာလီမာလီငါရဲ့ပိုင်ဆိုင်မှုကွာငါရဲ့ပိုင်ဆိုင်မှုကွာဆိုပြီးတော့ကြွားဝါပြီးတော့ကုံပါကုံပကဒနာကိုချစ်မြတ်လို့ပြီးတော့ဟာလာတရားမှာလည်းမေ့အခေရလည်းမေ့ပြီးတော့ကြွားဝါပြီးတော့မာလီမာလီငါရဲ့ဥစ္စာကွာငါပိုင်ဆိုင်မှုကွာဆိုတော့ကြွားဝါကြကြွားဝါတယ်တဲ့တမန်တော်မြတ်ကမိန့်တော်မူတယ်ဆက်လက်ပြီးတော့တမန်တော်မြတ်ကဝဟလကမင်မာလီကအီလာမာအကလ်တာဖအဖနိတ်အတင်ရဲ့ပိုင်ဆိုင်မှုဆိုတာဘာလဲအတင်စားပြီးတော့မစင်ဖြစ်သွားတဲ့အရာပဲရှိမယ်အောက်လက်ပစ်စတာဖအပလိတ်တမောအတင်ဝုတ်ပြီးတော့ဝုတ်တာတဲ့အဝတ်စားတွေဟာဟောင်းနှံပြီးတော့ပေါက်ပြဲသွားတဲ့အဝတ်စားပဲအတင်တွေရှိမယ်အောက်တမဟုတ်သဒ္ဒကတာအတင်ကစဒကာလူဒနာပြုခဲ့မယ်ဆိုလို့ရှိရင်တော့ဖြင့်အဲ့ဒီစဒကာလူဒနာကအတင်တွေဖာမ်ဒိုက်တာအခိရမအတင်စုဆောင်းလိုက်တယ်အဲ့ဒီအရာတွေသုံးခုပဲအတင်ဟာတဲ့ကျန်တာတွေဘာမှအတင်မပိုင်ပါဘူးတဲ့အတင်ဘာမှအလ္လာဟ်အလ္လာဟ်ရှ်မေကအမန်နဲ့အဖြစ်နဲ့အတင်ကိုပေးထားတာအလ္လာဟ်ရှ်မေကစမ်းသက်တာအဲ့တော့တဦးနဲ့တယောက်ဂုံတွေပြန်ကြတယ်ပေါ့နော်ဒါခါကျွန်တော်တို့ဘူခါရီချင်းဘူခါရီချင်းနဲ့မှာမွတ်စလင်ကျမ်းတော်မြတ်ထမအီကဲရူဟာဒီရူရဘူအနက်စ်အစ်ဘနူမာလစ်ရာဒီအလ္လာဟူတအာလာဟူကဆင်မြန်နေကာလာရာဆူလူလာဟီဆလလာဟူအလัยဟီဝဆလမ်ယတဘူလ်မယီတသလာသတ်န်လူဒီယတီရောဘီဆိုလို့ရှိရင်တုံးခုတော့ရာတူတော့ပို့တယ်တဲ့ဖယာရာဂျီအူအစ်စနန်တုံးခုတူတော့ပို့တယ်သူရဲ့မယီတပေါ့နော်သူရဲ့ကံခန္ဓာကိုလူဒီဒီခန္ဓာကိုယူလိုက်ပို့တယ်တုံးခုတော့ရာတော့ပို့တယ်တဲ့ဖာရာဂျီအူဖယရဂျီဥစနန်နခုပြန်လာပြီးတော့ဝယဘကာမာဟူဝါဟီဒ်တခုကတူနဲ့ကပတိညာနဲ့မှာနေခဲ့လိမ့်မယ်တဲ့အဲ့ဒီ၃ခုကတော့ယတ်ဘူဟူအဟလူဟူဝမာလူဟူဝအမလူဟူတူလိုက်ပို့တဲ့ခါမှာတူရဲ့အိမ်တို့အိမ်သားတွေပါမယ်ဝမာလူဟူတူရဲ့ပိုင်ဆိုင်မှုတူရှင်တဲ့ခါမှာတူဝယ်ခဲ့တဲ့ကားတို့တူဝယ်ခဲ့တဲ့မြင်းတို့တူဝယ်ခဲ့တဲ့ကလောက်တွေတူလူတွေတခြားလို့တူစီးပြီးတော့တူရဲ့မိုက်ရဲ့တူရဲ့ဟာလာလူတွေကောင်အလောင်းကိုတော့ပို့တယ်တူရဲ့အလောင်းကိုတွားပို့ကြလိမ့်မယ်ဝါမလူဟုပြီးတော့တူရဲ့ဥစ္စာဒီဝါအမလူဟုတူရဲ့အမလ်သူလုတ်ခဲ့တဲ့ကောင်းမှုတို့မဟုတ်အကုသို့နောက်စုပြီလားအဲ့ဒီ၃ခုပေါ့နော်တူရဲ့အိမ်တို့အိမ်သားရဲ့တူရဲ့ပိုင်ဆိုင်မှုရဲ့တူရဲ့အမလ်တူရဲ့လုတ်ရဲ့တူတွားပို့တဲ့၃ခုနှစ်ခုကပြန်လာပြီးတော့တစ်ခုကနေခဲ့တယ်တဲ့တူရဲ့အိမ်တို့အိမ်သားတဲ့တူနဲ့ကပတိထဲမှာရှင်းရှင်းလက်ကြီးတူမှမြုပ်မခံကြဘူးပြန်သွားမယ်ဝါမလူဟုတူဝယ်ခဲ့တဲ့ကားတွေဆိုင်ကယ်တွေကလောက်တွေဘာတွေအကုန်ပြန်သွားမယ်ဒါပေမဲ့ဝါယဘကာအမလူဟုတူရဲ့အမလ်တူလုတ်ခဲ့တဲ့ဟာလာအကောင်းပဲဖြစ်ဖြစ်အဆိုးပဲဖြစ်ဖြစ်တူနဲ့အတူတူနေနေလိမ့်မယ်ထို့တဲ့ကြောင့်အလ်ဟာကူမူတကာဆူရအတင်တို့ကိုတဲ့အတင်တို့ဥစ္စာပစ္စည်းပေါ်များကျွဲဝါချင်းဒုနီယာကိုချစ်စိတ်ကအတင်တို့ကိုအာခီရတ်ကိုမေ့လော့စေတယ်နော်တဲ့ပြီးတော့အာယတ်တော်နံပါတ်2မှာဟတ်တာဇူရူတူမူလ်မကာဘီရ်နော်ဆိုနာအတင်တို့တင်းချိုင်းတွေ့မြင်ရတဲ့ဒီတိုင်းတင်တို့ကဒီဒုနီယာရဲ့ဒီလောကဘဝရဲ့ဥစ္စာပစ္စည်းတွေကိုတခါတည်းလောဘမဲ့လောဘဇောတက်ပြီးတော့ဖေးရမှာလဲမေ့ပေါ့နော်နောက်ဆုံးတင်တို့ကပ္ပတင်ချာတွေ့ရတဲ့ဒီတိုင်းအတင်တို့ဟာအဲ့ဒီလိုဒုနီယာချစ်စိတ်ချစ်ကြနေသလားတဲ့လောကအလောရှ်မက်ကရှုံချတာတယ်ကလနာဆောဖာတအလမုန်အဲ့တော့တောင်းပါလို့ရှိမယ်ကအတင်းတို့တတိထားနော်တဲ့ဧကမုချအတင်းတို့ကတည်ကြလိမ့်မယ်တဲ့နော်အတင်းတို့ကေယမတ်နေ့ဖြစ်ပြီဆိုလို့ရှင်ဘဒူဟာအောင်မြင်တော့ဒူလဲဘဒူဟာဆုံးရှုံးတော့ဒူလဲဆိုတာတည်ကြလိမ့်မယ်သုမကလနာဆောဖာတအလမုန်တခါအလ္လာဟ်ရှိမယ်ကထပ်လက်ပြီးတော့အဲ့ဒီ
Dari Beijing ho, Pobido a lay bego boo lane as one alojmega celebrate or not called Ayadot Lima, semi no mure, the pan, I didn't know Taditano. I didn't go tweet tigo tile me, and on channel and miam, ahira la miam, pay a money yalushin, you know, tigo tile me. Kalla lo ta'lamuna ilmal yaqeen. တင်တို့ဒီတဲ့မြတ်မြင်ကိုတွေ့ကိုတင်တို့ဟာတိကြလိမ့်မယ်တရားမန်းနေဖြစ်လို့ရှိရင်ပေါ့နော်လာတာရုန်နယ်ဂျာဟီအတင်တို့ကအီကမုတ်ချဂျဟန္နမ်ရေးမိကိုတင်တို့တွေ့မြင်ရလိမ့်မယ်မြတ်ဝါထင်ထင်ကိုတွေ့မြင်ရလိမ့်မယ်ဆွမ်မလာတာရုန်နဟာအိနယ်ယကီဂျဟန္နမ်ရေးမိကိုတင်တို့ဒီမြတ်ဝါထင်ထင်ကိုတွေ့ကြလိမ့်မယ်ဆိုပြီးတော့နှောက်အလောရှိမဲ့ကအဲ့ဒီအတိတ်ပဲကိုလေးနဲ့အောင်
النعيم ပြီးတော့ကြာမနေကြရင်တင်တို့ဟာတင်တို့ရဲ့စီစဉ်ဥစ္စာများနဲ့ပတ်သက်ပြီးတော့ဧကမုတ်ချအလောရှိမဲ့ကတင်တို့ကိုစင်အင်စစ်စစ်မြင်များလိမ့်မယ်ကျွန်တော်ရဲ့ကျမ်းမာရေးကျွန်တော်တို့ကလောရှိမဲ့ချင်းမင်ပေးအပ်တဲ့စိတ်ချမ်းသာမှုတာဓမီစားတဲ့တူနီယာစီစဉ်ဥစ္စာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မေးမြန်းကိုမေးကိုမေးမြန်းစင်အင်စစ်စစ်ခံရမယ်အဲ့တော့ကျွန်တော်မွတ်စလင်ကျမ်းတော်မြတ်ထဲမှာဤကဲ့သို့ဟာဒီသ်ရဘုလာရှိပါတယ်ခင်ဗျာအစ်ဘနူဂျယ်ရီရာဒီယလ်ရာဟီမဟူလ္လာဟ်ကဆင်ပြန်တယ်အဘူဟူရိုင်ရာရာဒီယလ်လာဟ်တအလန်ဟူထားနေပြီးတော့ဆင်ပြန်တယ်အဘူဟူရိုင်ရာရာဒီယလ်လာဟ်အန်ဟူကဘာပြောပြပါဆင်ပြန်တယ်လဲဆိုလို့ရှိရင်တဲ့တကယ်ကြတော့အဘူဘကာနဲ့ဥမာရာဒီယလ်လာဟ်တအလန်ဟူမကဟလာဒီလမ်းမှာထိုင်းနေတာထိုင်းနေတော့ရုပ်တမန်တော်မြတ်ဆလ္လာလ္လာဟ်အလိုင်းကလည်းအိမ်တော်ကနေထွက်လာတယ်ထွက်လာတော့သူတို့နေအောင်မြင်တော့မန်အဂျီလတ်ဆကူမာဟာဟူနာအိုအဘူဘကာနဲ့ဥမာအတင်းတို့နေအောင်ဘာဖြစ်လို့ဒီမှာထိုင်းနေရတာတော့နဲ့တမန်တော်မြတ်ဆလ္လာလ္လာဟ်အလိုင်းဟီဝါဆလမ်ကအဘူဘကာနဲ့ဥမာရာဒီယလ္လာဟ်တအလန်ဟူမာသူတို့နှစ်ဦးကိုမေးတော်မူတယ်တို့ခါမှာအဘူဘကာနဲ့ဥမာရာဒီယလ္လာဟ်တအလန်ဟူမာကဖိဂျာရီဝလ ذي ဘဆကဘီလ်ဟက်ကအလ္လာရှ်မဲဤနာမည်တော်နဲ့ချိန်ဆိုပါတယ်အတင်းကိုဆေလွတ်တဲ့မန်ကန်ဆိုဆေလွတ်တဲ့အရှင်မဲဤနာမည်တော်နဲ့ကျွန်တော်တို့ချိန်ပြီးတော့ပြောပါတယ်ဗျာတဲ့မာအခရာဂျာနာမင်ဘူယူတီနာအီလာလ်ဂျူအ်ကျွန်တော်တို့ကိုအိမ်ပင်ကနေအိမ်ပင်ကိုထွက်စေတယ်ဆိုတာကကျွန်တော်တအားစာလောင်မှုတိတ်လို့ပါတဲ့အိမ်မှာစားစရာမရှိလို့ပါတဲ့နော်ဆူဘဟာနလ္လာဟ်ဆာဘတာဝကမာမင်မြားစားစရာမရှိဘူးတိဏနာကိုဖြန့်ခဲ့တယ်ကျွန်တော်ထံတို့လာအီလာဟ်အီလာလ္လာဟ်မုဟမ္မဒ်ရာဆူလ္လာဟ်အီမန်ကျွန်တော်ထံရောက်ဖို့သူတို့အဲ့ဒါလိုအိမ်မှာစားစရာတော့မရှိခဲ့ရှာဘူးအဘူဘကာနဲ့ဥမာရာဒီယัลလာဟ်တအလန်ဟူမာအဲ့ဒါလိုဖြေကြတဲ့ခါမှာတမန်တော်မြတ်ဆလ္လာလ္လာဟ်အလိုင်းဝါဆလမ်ကကာလာမိန်တော်မူတဲ့ဝလဇီဘအစနီဘီလ်ဟက်ကမာအခရာဂျနီဂိုင်ရူဟူအလ္လာဟ်ရှ်မေအီနာမေနဲ့ကျွန်တော်ငါကိုယ်တော်လည်းချိန်ဆိုပါတယ်ငါတို့ကိုရောမြက်ကိုမန်ကန်စွာဆေလွတ်တဲ့အရှင်မြတ်နဲ့ချိန်ဆိုပါတယ်ပေါ့နော်အတင်းတို့ကိုထွက်စေတဲ့အိမ်ကနေပြီးတော့အိမ်ကိုထွက်စေတဲ့အရာတွေလည်းငါကိုရောမြက်ကိုထွက်စေတယ်တဘောကငါကိုရောမြက်လည်းဗိုက်စာလို့ထွက်လာတာတဲ့အိမ်မှာစားစရာမရှိလို့ဗိုက်စာငတ်မှုလို့ထွက်လာတာတဲ့ဆူဘဟာနလ္လာဟ်ကျွန်တော်ရဲ့ရာဆူလ်ဆလ္လာလ္လာဟူအလိုင်ဟီဝါဆလမ်အိမ်မှာစားစရာမရှိဘူးထွက်လာတယ်ပြီးတော့တမန်တော်မြတ်ကသူတို့နှစ်ယောက်ကိုခေါ်ပြီးတော့ဖန်သွက်လကူhatta ataw bayta rajul min al ansar ansar sahabi mya de ya ni bi lo sahabi da ba phit de ain ko twa ja de twa ja lo twi a myu dimi a di sahabi ye a myu dimi ko twi lo taman namay ka me de aina fulan be ma le atin ye a myu dimi wa atin ye a myu da bo no be twa da ro ne a chin ma a di a myu dimi zani ya phit de zahaba yasta'zibu lana ma an ye twa khan ni ba de ya rasulullah de chin lo taw chin ma lo taw phu de ye twa khan ni ba de ခဏလေးကြတော့ဖာဂျာအဆာဟီဘူဟွန်ပြန်လာတယ်သူအင်ရှင်ကပြန်လာတော့ယောက်ျားအင်ရှင်ပြန်လာတော့ရေခတ်ပြီးတော့ရေထမ်းပြီးတော့ရေအိတ်လေးထမ်းပြီးတော့ပြန်လာတဲ့အခါမှာမာရဟဘန်ဂျူဇူဘာရဲတဲ့မာဇာရလ်အီဘါဒါရှေအွန်အဖဇလ်မင်နဗီန်ဇာရနီလ်ယောမ်ပျော်ရွှင်ပြီးတော့နဗီတမန်တော်ကနဗီယွန်တမီနဗီတမန်တော်ကကျွန်တော်စီလာလေတာတဲ့ဒီလောက်ဒီထက်မွန်မြတ်တဲ့ဧည့်တဲ့မရှိတော့ဘူးဆိုတော့ပျော်ရွှင်ပြီးတော့သူရဲ့ဒီထမ်းလာတဲ့ရေအိတ်ကိုအဲဆွန်ဘလွန်ကိုင်းတစ်ကိုင်းမှာချိတ်ပြီးတော့ဆွန်ဘလွန်ဒီတစ်ခက်ကိုခုတဲ့အခါမှာ
Tamanam sallallahu alayhi wa sallam ga papilo khu lai da ro ne papilo khu lai dan so lo tu ga jano lat lat set set sa chin lo ba de pi lo tu ga daw yu summa akhadha shafrata daw yu yu pi lo tamanam yu yu pi lo tu ga sait twa pi lo zaba lou do ma sait go sait ta kaun zaba lou pi lo tamanam sallallahu alayhi wa sallam atu ede ro to edit တော့တမန်တော်မင်းနဲ့အဘူဘကာဥမာရာဒီအလ္လာဟ်တအလာအင်ဟူမာကိုသူကအခန့်တော်မှာဒါကိုယူလိုက်တဲ့အခါမှာတမန်တော်မင်းကအီယာကဝလဟလူဘာအစိတ်တိုက်နိုးတိုက်တော့စိတ်မိခင်ကြီးကိုတော့မတက်နဲ့တော့ဇဘာမလုံနဲ့တော့တဲ့အဲ့လိုတမန်တော်မင်းကသူ့ကိုတတိပေးလိုက်တယ်အချိန်မှသူကစိတ်တကောင်ဆွဲလာပြီးတော့ဇဘာလုံတဲ့ချက်တဲ့ပြုတ်တဲ့ကျွေးတယ်မွေးတယ်ဖာအကလူတမန်တော်မင်းဆောဆန်းနဲ့အဘူဘကာနဲ့ဥမာစားတော့ကြတယ်အလ်ဟမ်ဒူလ illah စားတော့ပြီးတော့တမန်တော်မင်းကမိန်တော်မူတယ်لا تسالن عن هذا يوم القيامه ايه امنا ابو بكر رضي الله تعالى عنه اتين دو دي دي سا تاون ن بتت بيو دي نعمه سيزن ن بتت بيو قيامه ني ما ايكا موچا سين سيسي مي ميان كان ما نو دي اخرجكم من بيوتكم الجوع اتين دو دي بايسا لون لو هلا بايسا تشين غا دي نو كو ايم ده ني بيو ايم مي كو ٹھوت سي دي فلم ترجعوا حتى اصابتم هذا اتينو اي ما بيان كان ما بدلو ديلو ميو هلا سا تاو نه بايوا اپيو بي اون سا لاي ياده اتوت كيا مانيجر ين فهذا من النعيم دا نعمه سيزن مي دا نه پت بيلو قيامه ما قيامه ني ما لوش ميگا مي ميان لي مي سو بيرو تمانو مي صلى الله عليه وسلم كا مين چارو مو كه باري تو ري جاون ليزا چيكن يو دي ادو مي با ميان ني اسلام ني کو ماون نما ميا خميا دي سورا ဆူရာတုတကာဆူရကကျွန်တော်တို့ကပါတရီပေးတယ်လဲဆိုလို့ရှိရင်လူတိုင်းဟာသိရမယ်သိချင်းတရားကိုသတိရပါကျွန်တော်တို့ဒီဒုနီယာလောကဘဝမှာအလ္လာဟ်မက်ကချင်းမင်ပေးအပ်ထားတော့စီးနေဥစ္စာတွေဓာတ်သမီးတွေယတနာတွေကျွန်တော်တို့ကျမ်းမာရေးတွေပျော်ရွှင်မှုတွေဆက်ဆက်ရှိတဲ့အရာအလုံးကျွန်တော်တို့ဘယ်နေရာမှာအသုံးပြုပါတယ်လဲပြုခဲ့ပါတယ်လဲအလ္လာဟ်မက်နှစ်တက်တဲ့လမ်းတော်မှာအသုံးပြုခဲ့ပါတလားတို့မအလ္လာဟ်မက်မနှစ်တက်တဲ့နေရာမှာအသုံးပြုခဲ့ပါတလားအလ္လာဟ်မေအမိတ်ကိုနာခံခြင်းပေါ်မှာအသုံးပြုခဲ့ပါသလားတို့မို့အလ္လာဟ်မေဤအမိတ်တော်ကိုတွေ့ဖြစ်တဲ့နေရာမှာအသုံးပြုခဲ့သလားဆိုတော့ကျွန်တော်ဧကမုချာစစ်စင်မိများချင်းခံမှာဖြစ်ပါတယ်ထို့တဲ့ကြောင့်ကျွန်တော်ဒီဟလန်ကုလူဝရှရဘူဝလာတုစရီဖူအင်နဟူလာယူဟစ်ဘူလ်မုစရီဖီနအလ္လာဟ်မေကကုရ်အန်ကျွန်တော်မြေထဲမှာစားကြတောက်တာကျွန်တော်စားကြတောက်ကြဟလန်ပေါ့နော်တို့တော့မဖြုံးတီးကြနဲ့ကျွန်တော်ရှားမယ်ဟလန်ရှားပါစားပါတောက်ပါတို့တော့မမမောပါနဲ့ရှားပါစုပါစောင်းပါတို့တော့မကြွားပါပါနဲ့တို့ပြိမဲ့ဒါကတော့ကျွန်တော်တို့ကြားနာတော့တဲ့ဒီဆူရာတုတကာဆိုကတော့ဒါတူးနဲ့တရားမောက်မာပြီးတော့ဂုံပဂါဒနာပြိုင်ကြတာတို့ပြိမဲ့တခါတရံမှာတော့ကျွန်တော်တို့ဒီအလ္လာဟ်မက်အားကျေးဇူးတင်တဲ့အနေနဲ့အလ္လာဟ်မက်ကကျွန်တော်ကိုချီးမင့်ပေးအပ်တဲ့နေမစီးစင်တွေကိုကျွန်တော်တို့ဖော်ကျူးရမှာဖြစ်ပါတယ်အလ္လာဟ်မက်အားကျေးဇူးတင်ချီးမွမ်းတဲ့အနေနဲ့နေမစီးစင်ကိုဖော်ကျူးတာထုတ်ဖို့ပြောဆိုတာပေါ့နော်ကြွားဝါချင်းမဟုတ်ပဲနဲ့အဲ့တော့ကျွန်တော်ဆူရာတူဒူဟာအာယတ်တော်7နောက်ဆုံးတဲ့အာယတ်မှာအလ္လာဟ်ရှ်မေကဝအမ်မာဘီနိမတီရဘ်ဘီကာဖဟဒစ်တို့ပင်အတင်ဒီအတင်ဤကိုမင်းမျိုးဖန်ဆင်းတော့အရှင်ကအတင်ကိုချင်းမပေးရတဲ့နိမတ်စီးစင်နဲ့ပတ်သက်ပြီးတော့အတင်ထုတ်ဖို့ပြောဆိုပါတဲ့ကျွန်တော်ကျမ်းပါတယ်ဗျာအလ်ဟမ်ဒူလ illah အလ္လာဟ်ရှ်မေကကျွန်တော်ကျမ်းကျမ်းမှမှာထားတယ်ဗျာထုတ်ဖို့ပြောဆိုပါကျွန်တော်အိမ်တလုံးပိုင်တယ်ဗျာအလ်ဟမ်ဒူလ illah အလ္လာဟ်ရှ်မေကကျွန်တော်ကိုချီးမင်ကျွန်တော်ကိုချီးမင်တာထုတ်ဖို့ပြောဆိုပါအလ်လာဟ်ရှ်မေအားချီးမွန်ထောပနာကျေးဇူးတင်တဲ့နည်းနည်းနဲ့နေ့အမဆီဇင်တွေကိုထုတ်ဖို့ပြောဆိုပါကျွန်တော်မှာတားလိမ်မာတမိလိမ်မာတွေရှိတယ်အလ်လာဟ်ရှ်မေကချီးမင်ပေးထားတဲ့အလ်ဟမ်ဒူလ illah ထုတ်ဖို့ပြောဆိုပါထို့ကဲ့သို့ပဲအလ်လာဟ်ရှ်မေချီးမင်ပေးထားတဲ့ပျော်ရွှင်မှုတွေကျမ်းမာရေးတွေစဖြင့်စီးပွားရေးတွေအလ်ဟမ်ဒူလ illah ထုတ်ဖို့ပြောဆိုပါواما بنعمه ربك فحدث ကျွန်တော်လူတိုင်းလူတိုင်းဟာဆင်းရဲဘာမှမရှိဘူးနော်မိခင်ကမွေးဖွားလာတဲ့ခါမှာဘာမှမရှိဘူးဒါဆင်းရဲတာပဲအလ္လာဟ်ရှ်မက်ကကျွန်တော်တို့ကိုပေးအပ်တာအဲ့တော့ပေးအပ်တဲ့နေမစီးစင်တွေကိုကျွန်တော်ထုတ်ဖို့ပြောဆိုရမှာဖြစ်ပါတယ်အမုံမြတ်ဆုံးတာကကျွန်တော်တို့အီမန်အလ္လာဟ်ရှ်မက်ကကျွန်တော်တို့ကိုအီမန်နဲ့ဆိုတဲ့ယာဒနာယုံကြည်မှုကိုအလ္လာဟ်ရှ်မက်ကချီးမင်ပေးအပ်တဲ့အလ်ဟမ်ဒူလ illah ထုတ်ဖို့ပြောဆိုပါအဲ့တော့ကျွန်တော်တို့အဘူဒါဝုဒ်ကျမ်းနဲ့
At-Tirmidhi chan maikeru hadithu rabu Abu Hurairata radiyallahu anhu kasim yane ani nabiyyi sallallahu alayhi wa sallam qal Rasulullah sallallahu alayhi wa sallam ino mukere la yashkurullaha man la yashkur nas lure go chezu matin de lu ha Allah shme go chezu matin bu de lure ye chezu go matitat de lu ha Allah ho shme I chezu do go le တိတမှာမဟုတ်ဘူးတဲ့လူတွေကျွန်တော်ကိုကူညီခဲ့မယ်လူတို့ဥတယောက်ကကျွန်တော်ကိုကူညီခဲ့မယ်ဆိုလို့ရှိရင်သူ့ရဲ့ကျေးဇူးကျွန်တော်တို့တိတရမယ်သူ့ရဲ့လူသားတွေရဲ့ကျေးဇူးတိမှဖန်ဆင်းရှင်အောင်လို့ရှိမယ်ကျေးဇူးတိမယ်ဆိုပြီးတော့ဒီဟာဒီတော်မှာတမန်တော်မြတ်ကကျွန်တော်ကိုတင်ပေးထားတဲ့အတွက်လေးစားချစ်ခင်ယုဒီအတော်မိပါမယ်အစ္စလာမ်ကြီးကိုမောင်နှမများခင်ဗျာတည်ခြင်းတရားကိုသတိရပါကျွန်တော်ဒီတို့နေရာမှာသင်္ခါရတဘောတရားပဲခဏပဲနေရမှာကျွန်တော်ရဲ့အမေထာဝရအတွက်ကျွန်တော်မြဲတစေစိတ်ပူတော့ကပူပင်ပါဆိုပြီးတော့ကျွန်တော်ဒီစူရာအတ္တကဆိုကနေပြီးတော့ကျွန်တော်လေ့လာသင်ယူသိရှိရပါတယ်ဝလ္လာဟူဆူဘဟာနဟူဝတအာလာအလမ်ဝဆလလာဟူမအလာရာဆူလီနာမုဟမ္မဒင်ဝအလာအာလီဟီဝဆာဟဘီဟီအဂျမအင်ဝအလ်ဟမ်ဒူလီလာဟီရဘ်ဘီလ်အာလမင်اللهم أعنا على ذكرك وشكرك وحسن عبادتك السلام عليكم ورحمة الله وبركاته